Excel နဲ့အခြေခံအတွက်ချက်ကလေးတွေလုပ်ကြည့်အောင် Excel မှာအတွက်ချက်တွေမျိုးစုံလုပ်လို့ရတယ်အခြေခံအတွက်ချက်ဖြစ်တဲ့ပေါင်းအနှုတ်အမြောက်စားအားလုံးလုပ်လို့ရတယ်ထပ်ကိန်းတွေတင်လို့ရတယ် square root တွေရှာလို့ရတယ် logarithm တို့ sin တို့ cos တို့ functions တွေလည်းသူ့ထက်မှာဆင်သင့်ပါတယ်တခြားအများကြီးတွေ့စရာရှိတယ်တွေ့လို့ရတယ်ခုဒီနေ့ပြောမှာကတော့အဓိကဖြစ်တဲ့အခြေခံဖြစ်တဲ့အပေါင်းအနှုတ်အမြောက်စားတွေပဲပြောမယ်အပေါင်းအနှုတ်အမြောက်စားအတွက်ချက်တွေကိုမပြောခင်ဒီအကွက်ကလေးတွေကိုရိုက်ထည့်လိုက်တဲ့တန်ဖိုးအမျိုးအစားတွေကိုအရင်လေ့လာကြည့်အောင်အဲ့တော့ကွက်တစ်ကွက်ကိုနှိပ်လိုက်မယ်နှိပ်ပြီးတော့ right click ရိုက်အထက်က number format ကိုကြည့်လိုက်မယ် number format ကိုကြည့်ရင် the default အနေနဲ့ general ဆိုတာကိုပြထားတယ်ဒါကရိုးရိုးအသုံးများတဲ့ကိန်းဂဏန်းတွေဖြစ်နေပဲသူတို့စချင်း input ကိုလက်ခံသွားမယ်ဆိုတော့ပုံနဲ့ general မှာထားတယ်တခြား number type တွေတခြား number မျိုးစားတွေကိုပြောင်းလို့ရတယ်ဒီမှာ number ဆိုလို့ရှိရင်ဒါဒသမကိန်းကိုပြောတာဖြစ်တယ်ပေါင်းကိန်းအနှုတ်ကိန်းကိုဒီလိုမျိုးပြမယ်လို့ပြထားတယ်ကွန်းစာကွန်ပိတ်နဲ့ပြသိချင်းရင်ဒီဟာတွေကိုသွားပြီးတော့ရွေးယူလိုက်ရုံပဲပြီးတော့အပေါ်က decimal place ဆိုတာကဒသမနောက်မှာကိန်းပဲနှလုံးပြမလဲဆိုတာကိုပြောတာဖြစ်တယ်ဒသမနောက်မှာကိန်းနှလုံးပြခြင်းရင်2ဒသမနောက်မှာ3လုံးပြခြင်းရင်3ကိုရွေးလို့ရတယ်ဒသမနောက်မှာ3လုံးပြခြင်းတယ်လို့ပြောထားတယ်တကယ်တမ်းကိန်းတန်ဖိုးကကိန်းဖြစ်ဖြစ်တယ်ဆိုလို့ရှိရင်ဒသမနောက်မှာ3ညတွေ3လုံးတက်စီပြီးသူကရေးပြတယ်တကယ်လို့တကယ်ဒသမနောက်ကကိန်းမလို့ချင်မှုအပြည့်သက်သက်ပဲသုံးမယ်ဆိုရင်လည်းဒသမနောက်ကကိန်းမပါတယ်0ကိုသုံး0ကိုပေးလိုက်လို့ရတယ်ဒါ default အနေနဲ့ပုံမှန်ပါတာတော့ဒသမ2နေရာစာအထိသူကထည့်ထားတခြား currency ဆိုတာရှိတယ် currency ဆိုတာငွေကြေးကိုပြောတာခုဒေါ်လာ sign လေးပြထားတယ်ဆိုရင်ဒါ American dollar ကိုပြောတာဒါလည်းကိုဖြစ်စေခြင်းတဲ့ပုံစံကိုပြသုံးခြင်းတဲ့ပုံစံကိုဒီမှာရွေးချယ်လို့ရတယ် American dollar မဟုတ်လို့တခြားနိုင်ငံငွေကြေးတွေကိုသုံးခြင်းရင်လည်းဒီမှာရှာပြီးထည့်လို့ရတယ်မြန်မာကျပ်ငွေလည်းပါတယ်မြန်မာကျပ်ငွေကတော့သုံးကြည့်ရတော့တိတ်တော့အဆင်မပြေဘူးဒါပေမဲ့လို့ဒီတိုင်းလိုက် K လေးရေးပြီးတော့ရေးလို့တချင်တော့လည်းဖြစ်တော့ဖြစ်မှာပါပဲတခြားလဲဒီမှာ data အမျိုးအစားတွေအမျိုးမျိုးရှိသေးတယ် number format ထဲမှာdate တို့ time တို့လည်းပါတယ် date ဆိုလို့ရှိရင်ဘယ်နှစ်ရက်ဘယ်နှစ်လဘယ်နှစ်ခုဆိုတာကိုဘယ်ပုံစံနဲ့ပြမယ်ဆိုတာကိုလိုချင်တဲ့ design ကိုရွေးလို့ရတယ် day ကိုပါပြခိုင်းလို့ရတယ် time ဆိုလည်းဒီတိုင်းပဲဒီမှာကိုလိုချင်တဲ့ပုံစံကိုသုံးလို့ရတယ်ရွေးချယ်ပြီးတော့ဒီအောက်မှာလည်းတခြားလေ့လာတရားတွေ data type တွေရှိသေးတယ်အဲ့ထဲမှာစိတ်ဝင်စားစရာနောက်တစ်ခုက text ကတော့တကယ်တော့ number format ချက်မှာထည့်ထားပြီးမယ်သူကတော့ကိန်းဂဏန်းတော့မဟုတ်ဘူးစာသားဖြစ်တယ်စီးရင်စရာရေးတဲ့အခါမှာတစ်ခါတလေခေါင်းစဉ်တို့လိုမျိုးမျိုးအမည်တို့လိုမျိုးစာသားတွေရေးရတဲ့အခါရှိတယ်စာသားတွေကိုစာသားလို့ပြောပြီးရေးလို့ရှိရင်ပို့ပြီးစီးပြေတဲ့အခါတွေရှိတယ်ဒါကြောင့်မလို့အဲ့ဒါကလိုအပ်ရင်သုံးရတယ်လောလောဆယ်တော့ general မှာပဲထားပြီးတော့ Excel ရဲ့ worksheet ကိုပြန်တော့ကြည့်အောင် spreadsheet မှာဘလို့ပေါင်းနှုတ်တွေလုံးမလဲစာကြည့်မယ်ကိန်းဂဏန်းတွေကိုရေးထည့်ခြင်းတော့ဒီတိုင်းရေးထည့်ရုံပဲ1 2 3စသဖြင့်ရေးလိုက်ရုံပဲ1 2 3ကိုတကယ်လို့တကယ်အများကြီးတန်းစီပြီးရေးရမယ်ဆိုလို့ရှိရင်အများကြီးမရေးဘဲနဲ့နှလုံးလောက်ပဲရေးပြီးအောက်ကိုဆွဲချလိုက်လို့ရတယ်ဥပမာ1 2လို့ရေးလိုက်တယ်ရေးပြီးတော့ဒီတောင်းပြောက် cleaner ကိုကတ်သွားတယ်ခု pointer ကအခုလိုမျိုး to design ကနေပြီးတော့ခတ်သေးသေး pointer အမဲကြီးကြီး design ပြောင်းသွားပြီဆိုလို့ရှိရင်ဒီလို switch ချလိုက်ရင်သူအစင်အတိုင်းကိန်းဂဏန်းတွေတက်စီပြီးပြတယ်ကဲလို့တကယ်1 2ဆိုပြီးတော့တစ်ခုချမပြပဲနဲ့နှစ်ခုချသွားခြင်းနဲ့ဆိုလို့ရှိရင်လေဖြစ်မဲ့ထင်ပါတယ်စမ်းကြည့်ကြမယ်1ပုံမှာ3 5အဲ့လိုမျိုးသွားမယ်ဆိုရင်ဒီလိုမျိုး select လုပ်လိုက်မယ် switch ချကြည့်လိုက်မယ်1 3 5 7 9ဆိုပြီးတော့ဒီလိုမျိုးပြတယ်5ခုချဆိုလို့ရှိရင်လေ5 10စသဖြင့်5ရဲ့multiples တွေ5ရဲ့စာတိုကိန်းတွေဖြစ်နေသူတက်စီပြီးပြတယ်လိုအပ်တယ်လို့ဒါတွေကမြင်အောင်သုံးလို့ရတဲ့ဟာတွေပဲ
ဖြစ်တယ်အများကြီးတန်းစီပြီးရိုက်စရာမလိုဘူးကိန်းဂဏန်းတွေရိုက်ပြီးသွင်းမယ်ဆိုလို့ရှိရင်တော့ခုဒီမှာကိုလိုချင်တဲ့နေရာကို select လုပ်လိုက်မယ် select လုပ်ပြီးတော့တန်ဖိုးတွေရိုက်ထည့်လို့ရတယ်ချို့နေရာကတန်ဖိုးအရင်ကိုရိုက်ထည့်ချင်တာမဟုတ်ဘဲနဲ့တွက်တဲ့ချစ်တဲ့တန်ဖိုးကိုထည့်ချင်တယ်ဆိုရင်ဥပမာဒီအကွက်မှာ1နဲ့2နဲ့ပေါင်းတဲ့တန်ဖိုးကိုထည့်ချင်တယ်ဆိုရင်ညီမျှချင်းနဲ့စာရရညီမျှချင်း1 plus 2ဒါဆိုဒီကွက်က3ကိုပြရတယ်ညီမျှချင်း10 minus 6ဆိုဒီကွက်က4ကိုပြရတယ်ညီမျှချင်း5 times 6 times ဆိုတာကမှာဆိုတော့5 by 6လို့တန်ထွက်ကြမယ် time ဆိုတာကအမြောက်ကိုပြောတာပါအမြောက်ဆိုလို့ရှိရင်ဒီကွန်ပျူတာ Excel မှာအဲ့ခရီးပွင့်သင်္ကေတလေးကိုပဲရိုက်ရပါတယ်96လီဆိုရင်30ရတယ်ပုံမှန်အစားဆိုလို့ရှိရင်ညီမျှချင်း8 divided by 7 divided by ဆိုရင်သူကအဲ့လိုစောင်းမြင်းစောင်းလေးပဲရိုက်လို့ရတယ်8 divided by 7ဆိုရင်ဒီမှာဒသမကိန်းနဲ့သူပြပါတယ်အဲဒသမကိန်းနဲ့ပြတာကိုဒသမတန်ဖိုးတွေများတယ်ထင်လို့ရှိရင်စောစောပြောတဲ့ number format မှာသွား number ကိုသွားဒီမှာဒသမ2နေရာယူမယ်3နေရာယူမယ်စသဖြင့်ကိုကြိုက်တဲ့လောက်ပြီးလို့ရတယ်3နေရာလောက်ယူမယ်လို့ပြောလိုက်မယ် okay ဆိုရင် 1.143 ကိုပြဒါအပေါင်းနှုတ်မြောက်စတွက်တာပါအဲ့ဒါပြီးတော့ထပ်ကိန်းတင်မယ်ပေါ့ဥပမာညီမျှချင်း5 cap 2အဲ့ cap ဆိုတဲ့ဒီဂီတာလေးကနံပါတ်6နေရာမှာရှိတယ် shift နဲ့တွဲပြီးရိုက်ရတယ်5 cap 2ဆိုရင်ဒါနှစ်ထပ်ကိန်းတင်တာ5 square ဖြစ်တယ်ဒါခေါ်ရင်ဒါ25ဒါကိန်းဂဏန်းတွေကိုရိုက်ထည့်ပြီးသုံးတဲ့အခါမှာသုံးတာပါတကယ်လို့တကယ်အဲ့လိုမဟုတ်ဘဲနဲ့ကိန်းဂဏန်းတွေကိုဒီအကွက်တွေမှာရှိတဲ့ကိန်းဂဏန်းတွေကိုသုံးမယ်ဆိုပါစို့ဒီမှာခုဒီနေရာမှာ23နဲ့25နဲ့ရှိတယ်ဒီအကွက်မှာညီမျှချင်းဒီကွက်ကတန်ဖိုးနဲ့ဒီကွက်ကတန်ဖိုးကိုပေါင်းပြီးထည့်မယ်ဆိုရင်ညီမျှချင်းပြီးတော့ဒီအကွက်ကိုရွေးလိုက်ပါ select လုပ်လိုက်ရင်ဒါဒီထဲမှာ input ဝင်သွားတယ် plus ဒုတိယတစ်ကွက်ကိုထည့်လိုက်မယ်ဒီတန်ဖိုးနှစ်ခုပေါင်းခြင်းကိုတွေ့ဒီမှာပြလိုက်မယ်48 23 plus 25က48ဖြစ်ပါတယ်အဲ48ဆိုတော့ဒီဟာကသူဒီကတန်ဖိုးပြတယ်ဘာမှသွားကြည့်လို့ရှိရင် B5 plus B6 လို့ပြောပါတယ်အတိတ်က column B ရဲ့ line 5နဲ့ line 6ကအကွက်နှစ်ကွက်ကိုပေါင်းထားတယ်လို့ပြောတဲ့အတိတ်ပဲပါသူရဲ့တန်ဖိုးကတော့ရိုက်ချလိုက်တာနဲ့သူကပေါ်လာပါတယ်အဲ့လိုမျိုးနဲ့သူကဘာရိုက်ထည့်ထားတာလဲလို့ကြည့်ချင်ရင်တော့သူ formula ကိုပဲပြပါတယ်48ဆိုတဲ့ကဏ္ဍကိုသူမပြပါဘူးအဲ့လိုမျိုးဖြစ်နေတဲ့အခါမှာအဲ့လိုမျိုး formula ကိုသုံးတဲ့အခါမှာဒီကအထက်ကမူလသုံးခဲ့တဲ့အကွက်ရဲ့တန်ဖိုးပြောင်းတာနဲ့ဒီဟာပြောင်းပါတယ်ဟို23 plus 25နေရာမှာ23ကိုမထားတော့ဘဲနဲ့နံပါတ်10 10ကိုထည့်လိုက်မယ်ဆိုလို့ရှိရင်အဖြေက10 plus 25ဆိုပြီးတော့အောက်ကအကွက်က automatic ပြောင်းသွားပါတယ်35ဖြစ်သွားပါတယ်အခု Excel ဆိုတော့စီရင်စရာဆွဲတာလေးတွဲပြီးတော့ကြည့်အောင်ခုဒီအကွက်ကဒါတွေကအခြေခံအပေါင်းနှုတ်မြောက်စားတွေကိုပြခဲ့တာစီရင်စရာဆွဲမယ်ဆိုတော့အခုဆွဲပြီးသားအဆင့်တင်ရှိတဲ့ sheet number 1ကိုတော့ကြည့်လိုက်အောင်ကျောင်းသားပြောက်ရဲ့အမှတ်စီးသဘောမျိုးရေးထားတယ် Mount Pass exam result Mount Pass exam result မြန်မာစာ56အင်္ဂလိပ်စာ82သင်္ချာ98နဲ့သိပ္ပံ89ရှိဒီဟာတွေကိုအမှတ်ပေါင်းလို့ခြင်းနဲ့ဆိုတော့ဒီနေရာမှာဥပမာအမှတ်ပေါင်းကိုဒီမှာရေးမယ်ဆိုပါတော့ညီမချင်းစောစောပြခဲ့တဲ့အတိုင်းမြန်မာစာအမှတ်အပေါင်းအင်္ဂလိပ်စာအမှတ်ဒါဆက်လက်လုပ်ပြီးတော့အပေါင်းလက္ခဏာကြားရညှပ်ပြီးရိုက်ထည့်သွားတာပါပဲသင်္ချာနောက်တော့သိပ္ပံတွေ SCP ရေးလိုက်မယ်ဆိုရင်ဒါစုစုပေါင်းအမှတ်က315ရတယ်
စုစုပေါင်း315မှတ်စုစုပေါင်း315မှတ်လို့ဆိုတာမှာခုစောစောပေါင်းတယ်လို့မျိုးအကွက်တစ်ခွက်ချင်းကိုကလေးရိုက်ပြီးတန်းစီပြီးပေါင်းလို့ရတယ်အဲ့လိုမပေါင်းမဲနဲ့ဒီ Excel မှာပါတဲ့ automatic ပါပြီးသားဖြစ်တဲ့ function ကိုသုံးမယ်ဆိုရင်လည်းရတယ်ခုဒီဟာကိုဖြတ်လိုက်မယ်ဖြတ်ပြီးတော့ဒီဟာတွေကိုပေါင်းတာကိုပြမယ်ဆိုရင် automatic ပေါင်းတာဆိုရင်ဒီအထက်မှာပြထားတဲ့ auto sum ဆိုတာရှိတယ် summation သင်္ကေတလေးရှိတယ်အဲ့ဒါကိုနှိပ်လိုက်မယ်နှိပ်ပြီး sum ကိုရွေးလိုက်မယ်ရွေးတဲ့အခါဒီလေးခုကိုပေါင်းမှလားလို့သူကမေးတယ်အဲ့ဒါမှန်တယ်ဆိုရင် enter ခေါက်လိုက်315ဒါပဲဖြစ်တယ်အဲ့ဒီတော့ဒီနေ့ပြောတဲ့ Excel ကိုအသုံးပြုပြီးအခြေခံအတွက် check လေးတွေလုပ်တာဒီမှာပြီးပါပြီ